ခုတစ်ပတ်မှာတော့ဆရာဒေါက်တာကျော်စင်ရဲ့တင့်အတွက်တာအသုံးချစိတ်ပညာဆိုတဲ့စာအုပ်ထဲကညှိယူမှုဆိုတဲ့အကြောင်းအရာကိုဒုတိယပိုင်းအနေနဲ့ဆက်ပြီးတော့ဖတ်မှာဖြစ်ပါတယ်ဘဝကိုရင်မဆိုင်ရဲသည့်သဘောထားများရေပူရအားဖြင့်မူလောကသည်အစင်းပြေးမှုများကိုဖန်တီးပေးလေရှိပါသည်ထို့ကြောင့်လည်းယခုရက်တိုင်းကမ္ဘာလောကကြီးသည်မပြတ်သုံးမဲစိမ့်လန်းဆူပြေ၍လှုပ်ရှားမှုအတိနှင့်ပြေဝနေပေသည်မတရားမှုအစင်မပြေမှုစသည်တို့နှင့်သာပြေဝနေသည်ဖြစ်ပါကကဘာကြီးသည်မကြမီအတွန်းစိတ်သုံးပျောက်ကွယ်သွားပေလိမ့်မည်ဤကားအကောင်းမြင်ဝါရဖြစ်၍လူတိုင်းထားရှိတင်သောသဘောထားဖြစ်ပေသည်လူတိုင်းသည်ကတ်ယောဂါကုသတတ်သောယောဂါတို့ကြောင့်တည်ဆုံးကြသည်မဟုတ်ပါလူတိုင်းသည်မျက်စိကံနားထိုင်ခြေလက်အင်္ဂါကျိုးပဲ့ခြင်းစသောယောဂါတို့ကိုခံစားရသည်မဟုတ်ပါဘဝအစရင်သာအစင်မပြေမှုများဘေးဒုက္ခအန္တရာယ်များနှင့်ရင်ဆိုင်ကြရ၍နောက်ပိုင်းတော့အောင်မြင်မှုတရဖူစောင်းကြရသူတို့လည်းလောကတွင်အများအပြားပင်ရှိကြပါသည်စိတ်ဓာတ်ကြံ့ခိုင်သူတို့ကဘဝတွင်အကောင်းမြင်ဝါဒကိုသာလက်ခံကြ၏ထို့သူတို့သည်ကြောက်လန့်တုန်လှုပ်ဖွယ်စိတ်ပြက်အားငယ်ဖွယ်အခြေအနေတို့နှင့်ရင်ဆိုင်ရသည့်ခါတိုင်းရင်းတို့ကိုကြော်လွှားနိုင်ရန်ကြိုးပမ်းကြသည်ရင်းတို့ကိုယ်တိုင်ကလည်းကောင်းထက်လက်ဆိုးတခါဖြစ်တတ်သည်မှာလောကဓမ္မရာပင်ဟုဝန်ခံကြပါသည်ဘဝကိုရင်မဆိုင်ရဲသည့်သဘောထားရှိသောသူတို့ကအစိုးမြင်ဝါရသမားများသို့မဟုတ်ဘဝကိုမယုံကြည်သူများဖြစ်ကြကုန်၏သူတို့သည်တစုံတစ်ခုပြောမိတိုင်းပြုမိတိုင်းအမှားအယွင်းများပါသွားလိမ့်မလားဟုကုတ်ကိစ္စတန်တရားဝန်ကြ၏ပုံစံပြရသောလူနှစ်ယောက်သည်မော်တော်ကားတစ်စီးဖြင့်ခီးထွက်ကြသည်ဆိုပါစို့စိတ်ကြက်ခိုင်းသူကစိတ်အေးလက်အေးဖြင့်ပါသွားမည်ဖြစ်ပြီးစိတ်မကြန့်ခိုင်းသူကမူဘယ်နေရာဘယ်ခွေတွင်ဘာများဖြစ်မလဲဓမြထွက်လာမလားကာခြင်းတိုက်မလားကာပင်မှတ်မလားစသဖြင့်ဒုလောဒုလောတွေးတောအဆူရင်လုံးကနှလုံးတုံရင်ခုံစကြောတင်ရင်ပါလာမည်ဖြစ်ပြီဘဝကိုရင်မဆိုင်ရဲသည့်စိတ်ထားပေါ်ပေါက်ရခြင်းဤမူလအစမှာကလေးဘဝဖြစ်ပေသည်မိဘကအကြောင်းမျိုးမျိုးကြောင့်လိလူရှုထားခြင်းခံရသောကလေးတို့သည်စာလောင်ခြင်း၊ရေငတ်ခြင်း၊ချမ်းခြင်း၊ပူခြင်း၊နားကျင်ခြင်းစသောဒဏ်တို့ကိုမိမိတဦးတည်းခံစားရရသည်။ရင်းတို့ကိုဖြေးပြောက်ရန်လဲမိမိဖာသာမတတ်နိုင်ပေ။ရင်းအတွေ့အကြုံတို့ကြောင့်စိတ်အားငယ်ကဘဝကိုမယုံကြည်ရသောစိတ်ဖြစ်ပေါ်လာ၏။ချင်းလေးရရတွင်လဲကြောက်ရွံ့စိတ်အားငယ်စိတ်ကပိုကဲသွားရပေသည်နောက်ပိုင်းတွင်အသက်အရွယ်ကြီးပြင်းသည့်တိုင်မလိုလားအပ်သောသို့မဟုတ်အထိတ်ပဲကင်းမဲ့သောကြောက်ရွံ့စိတ်များသည်မတိစိတ်ထဲတွင်ကိန်းအောင်နေရပေသည်မိမာတို့၏ကလေးအပေါ်တွင်ထားရှိသောသဘောထားသည်လဲကလေးတို့၏စိတ်ဓာတ်ဖွံ့ဖြိုးမှုကိုအရေးပါစွာလွှမ်းမိုးပေသည်ပုံစံအားဖြင့်အမြဲတည်းစူပူချိန်မောင်းခြင်းသို့မဟုတ်အမြဲတည်းအလိုလိုက်ဂယုဆိုင်လွန်ခြင်းတို့သည်မကောင်းပေမိဘတို့ကအမှန်မတင်ချိန်ချောက်ချိန်မောင်းမှုသည်တခါတရံကလေးတို့၏ကြောက်ရွံ့စိတ်ကိုဆွဲမြဲတော်အောင်လုပ်ပေးတတ်ပေသည်အချို့မိဘများကမိမိတို့ကိုယ်တိုင်ကြောက်ရွံ့ပွဲအန္တရာယ်အခြေအနေတို့နှင့်ရင်ဆိုင်ခဲ့ရသောကြောင့်ဒါသမီများကိုဂယုဆိုင်လွန်ပြီးပြန်တည်းဟူ၍ညှို့မှုံများမကြစေရန်လွန်မင်းစွာကာကွယ်ပေးတတ်ကြ၏ရင်းတို့ကာကွယ်ပေးမှုများစွာခံခဲ့ရပါကလည်းကလေးသည်တကယ်တမ်းဘဝပြဿနာတို့နှင့်ရင်ဆိုင်ရသောအခါကြောက်ဆုတ်ဖြစ်တတ်သည်မာယွန်းတော်ပါကအကာအကွယ်ပေးမိသူကိုအာကိုတကြီးမျောလင်းတတ်ကြပေသည်ဘဝကိုရင်မဆိုင်ရသည့်စိတ်ဓာတ်ကိုပယ်ဖြောင်နေကမိမိကိုမိမိပညာပေးနည်းပင်ဖြစ်ပေသည်ဤနည်းမှာလဲအပြောလွယ်သလောက်အလုတ်ခတ်နေသည်
အကြောင်းမူကားကြောင်းရွံ့စိတ်တို့သည်ကလေးဘဝတွင်အစပြုပြီးလူကြီးဘဝရောက်သည့်တိုင်ကာလကြာရှည်ဆွဲမြဲစွာအမြင့်တွင်နေတတ်သောကြောင့်ရင်းစိတ်တို့ကိုပေဖြောက်ရန်ကြိုးပမ်းရာတော့လဲစိတ်ရှိရှိထားဖို့လိုပေသည်ဘဝဟူသည်အကောင်းနှင့်အဆိုးတွင်တွဲလျက်ရှိသည်တမယာသည်သည်သူကြီးဆိုလျင်ချင်သောရသာရှိတော်လဲစားစကားတို့ဖြင့်တွဲဖက်သောအခါရသာသည်တမယာဖြောဤတစ်ခွက်ရနိုင်လေသည်မဟုတ်ပါလောထို့ကြောင့်အကောင်းမူသာစဉ်းစားခြင်းယောနီသောမနတိကာရတင့်တင့်လျှောက်ပတ်စွာသဘောထားခြင်းလောကတွင်ဘေးဒုက္ခအန္တရာယ်နှင့်ရင်ဆိုင်ရသူဥယျာဉ်မှာကမ္ဘာလူဥယျာဉ်နှင့်နှိုင်းစာပါကအနည်းစုသာဖြစ်ကြောင်းလက်ခံသဘောပေါက်ခြင်းဖြင့်ကြောက်စိတ်ကိုပယ်ဖြောက်သင့်၏တိမ်ငယ်ခံစားမှုများမိမိတွင်ချွင်းချက်များရှိနေသည်မိမိသည်လူရန်စိတ်သူမဟုတ်လူတကာတွင်ရှိတင်သောအရေးချင်းတို့မိမိတွင်မရှိဟုသောထင်မြင်ချက်များကြောင့်တိမ်ငယ်စိတ်ခံစားမှုဖြစ်ပေါ်၏ထိုအခါသူကိုယ်သူအသုံးမချသူတူဟုထင်မြင်လာသည်သူ၏စွမ်းရည်များထမြောက်အောင်မြင်မှုများကိုလည်းလျှော့၍တွေ့တတ်သည်သူကိုယ်သူရိုးသားစွာအထင်ကြီးတင်သောကိစ္စများ၌ပင်အထင်မကြီးတတ်တော်ပေသူဖို့ဘာပဲလုပ်လို့အရှုံးနှင်သာရင်ဆိုင်ရလိမ့်မည်ဟုပူပန်တတ်သည်သူသည်ချီးမွမ်းခြင်းကိုခံယူလိုတော်လဲတကယ်တမ်းချီးမွမ်းသောအခါမလိုလားတဲ့တယောလောင်းပြောင်းသည်ထင်တတ်၏သူတွင်ချင်းကြများရှိမှန်းတည်လျက်နှင့်ချီးမွမ်းခြင်းမှာတက်တက်လောင်ခြင်းသာဟုလည်းအလွဲအချော်ယူဆတတ်ပြန်၏။တိမ်ငယ်ခံစားမှုတို့သည်လည်းကလေးဘဝရုံးမင်းအစပြုခဲ့ပေသည်။ကလေးတူသည်မွေးကလေးကမိမိကိုကိုမိမိလိမ္မာသည်မိုက်သည်သို့မဟုတ်ကောင်းသည်ဆိုးသည်ဟုထင်မြင်တတ်ကြသည်မဟုတ်ပေ။ကလေးဘဝတွေ့ကြုံများပေါ်မူတည်၍သာမိမိဘလိုလူသားဖြစ်သည်ကိုသိလာရခြင်းဖြစ်ပေသည်မိဘများတငယ်ချင်းများကသူအားလိမ္မာသည်တော်သည်ကောင်းသည်ဟုပြောဆိုကြပါကကလေးကိုယ်တိုင်းကလည်းသူကိုယ်သူလိမ္မာသည်တော်သည်ကောင်းသည်ဟုထင်မြင်လာရပေသည်ထို့သောမဟုတ်ပဲလူကြီးမိဘများနှင့်တငယ်ချင်းများကသူကိုအတုံးမချဟုထင်မြင်ယူဆကြောင်းပြောကြပါကလည်းကလေးအဖို့အတုံးမချဟုသူကိုယ်သူထင်မြင်တတ်၏ကလေးတယောက်ဖို့သူပြုလုပ်သည်မကိစ္စတိုင်း၌အဆုံးသက်တွင်ရှုံးနိုင်ခြင်းနှင့်သာအမြဲတစေရင်ဆိုင်ရလင်းတော်၎င်းသို့မဟုတ်မိမိကညီမျှပင်ကြိုးစား၍ခေါင်းအောင်လုပ်လို့ဖြစ်တင်ဝေဖန်ခြင်းကိုသာအမြဲတစေခံရနေရင်တော်၎င်းသူသည်အနာဂတ်တွင်စိတ်ဓာတ်တက်ကြွရန်ခေရင်သွားရပေသည်ထိုနည်းတူပင်အရွယ်ရောက်ပြီးသူများအဖို့လဲမိမိအစွမ်းအစကိုအကဲဖြတ်ရ၌တဘာဝထွက်လွန်သောစံတို့ဖြင့်အကဲမဖြတ်သင့်ပေလူကြီးတယောက်သည်မိမိအောင်မြင်မှုဆုံးရှုံးမှုတို့ကိုအကဲဖြတ်ရာတွင်အခြေအနေစစ်မှန်နှင့်မကိုက်ညီသောစံဖြင့်ကဲဖြတ်မိပါကအမြဲတစေနှိမ့်ကြနေမိတာဖြစ်ထို့ကြောင့်လဲတင်းငယ်စိတ်ကိုအားဖြစ်ပေးသလိုဖြစ်တတ်ပြီတာမန်ထက်လွန်ကဲသောဆန်းတို့ကိုသုံးဆွဲကမိမိအစွမ်းအစကိုအကဲဖြတ်သူတူသည်ညီသည့်အခါမှမိမိကိုမိမိစိတ်တိုင်းကြနိုင်မည်မဟုတ်ပေအချို့မိဘတို့သည်တားသမီးတို့ကိုဂယုမဆိုင်ဖဲလစ်လူရှုထားရကြသည်ရင်ကဲ့သို့မိဘဖြစ်သူ၏ပြစ်ပယ်ခြင်းလက်လူရှုခြင်းကိုခံရပါများသောအခါကလေးတို့သည်လည်းမိမိတို့တို့ချင်းရင်းချက်များရှိနေသောကြောင့်သာပြစ်ပယ်ခံရသည်မိမိတို့ကအတုံးမချသူများပါတကားဟူသောဒိငယ်ခံစားမှုမျိုးဖြစ်ပေါ်လာ၏တခါတည်းမူမိဘတို့သည်မိမိ၏သားသမီးများအနက်အချို့ကိုဖက်လိုက်၍ချစ်ပူရကြသည်ယင်းတို့သားသမီးချင်းအတူတူခွဲခြားမှုဖော်ပြခဲ့သောကြံသားသမီးတို့သည်မိမိတို့အတုံးမချ၍သာ
Shendo Chiajin, Chiajin, Chitti, who you sadae. Bozan Apin, Migin de Udun, Apuabu Tane, the middle chidi in it. Migin de, Mimin say the Borajin, do need thee, so be the me pitu a chipo e. Jepe, a low lie. Migin de, the me po a chipo jam, Pumu, me de go, the deep among me be. Dodo, Shingo. ตาผิดตัวก็ใช่มั้ยโทคาตางเหดีงาอต้องไม่จ่ายอยู่ดาอเมก็ญมะเงินกูปูอยู่อาชีพดีคู่ยูซาพี่เลยติงเงินเซ็งมาวนลาจองด้อยาไปทุกอย่างมีบารุดีตาตมิอาลงปอตูญาดอฉิฉิเมตากูดาอมุอยาภิ่นพอปะติมิดีทุกเพียงมีบารุเนภิ่นตาตมิรุอา မိတို့မိပုံးဖြစ်လာရမည်ဟုကြိုတင်မျှော်လင့်ထားသည်။တခါတည်းမိဘတို့၏မျှော်မှန်းချက်ကမြင့်မားလွင့်၍သာသမီတို့စွမ်းရည်ကနေပါခဲ့ပါကမှန်းချက်နှင့်နှံတွက်လွဲချော်၏။ထိုအခါမိဘအချို့သည်အသင့်အတင့်နှလုံးမသွင်းတတ်ဘဲအလွန်ကျွမ်းစူပူချိန်မောင်းခြင်းပြုတတ်၏။သာသမီတို့ကိုယ်တိုင်လည်းမိမိတို့ Swami Mashidi Lia, Mido Yamata Nime, Mibaroi, a subu, a jay among go, Be Kaya Jimpshin, Dinge Kanzamuru, the Pibi, Pamyalai. Chodo Mibaruga, Mimiro Pikaya Dirugu, Dadamirua, Pisiji. Mimiro Simapi Pika Digo, Dadamiru Nai, Sim Pisiji. Bongzanga, Nazanga Samajosa. เสียวมผิดแค่ยาดอผักกันตั้วใส่เสียก็ตาผิดตัวกูเสียวมผิดเสียจริงตาตมิโรนายอี้เช้นสิบามูตอบาดิอี้เช้นไม่มีฤมิบารุอีสนะเหมี่ยวเล่นเจตายมผิดแค่ตัวก็ใส่ไม่จีมะนั่นเนี่ยผิดติงมองไม่อยู่ตาณีระเปอีทุกขาตาตมิดีแลมิมิอะต้องไม่จะเลยจริงญั่นเพี้ยนเลยจริงหูอยู่ซะกา တင်ငယ်စိတ်ကိန်းအောင်နေတတ်ပြီညီကိုမောင်မချင်းချင်းအလွန်အကျွံရှင်ပြိုင်ခြင်းတွေကလည်းမကောင်းပေအလွန်တော်သောပါရမီရှင်ကလေးနှင့်ရှင်မိပါကတာမန်ဤချင်းရှိသောကလေးတို့ပင်မိမိကိုမိမိတာမန်ထက်နေသည့်အတုံးမကြဟုသောတင်ငယ်စိတ်မျိုးကိုဖြစ်ပေါ်တတ်ပေသည်တခါတည်းရန် ညီကိုမောင်မရဲတော်အလွန်ထူးကျွန်သောပါရမီရှင်ကလေးကိုကျန်ညီကိုမောင်မများကမနာလိုစိတ်နှင့်ဝိုင်းဝန်းရန်လုပ်ကြသည်လဲရှိသေး၏မိဘအချို့ကပင်သူကိုယ်သူထင်ကြီးပြီးဦးကြောင်ကြောင်ဖြစ်သွားမှာဆိုလိုဟုသောအကြောင်းပြချက်ဖြင့်ဝိုင်းဝန်းနှိမ်နှင်းတတ်၏ရင်းတို့ပြုခြင်းဖြင့်ထူးကျွန်သူကလေးပင်အတုံးမကျ၍သာအနှိမ်ခံရပေသည်ဟုသောလွဲမှားသည့်အတွေးဝန်း၍ တင်ငယ်စိတ်ဖြစ်ပေါ်နိုင်သည်တခါတည်းမူမိဘဖြစ်သူကိုယ်တိုင်ကတင်ငယ်ခံစားမှုများရှိပါကသာသမီးတို့တွင်လည်းအတုမြင်အတက်တင်ကမိဘတို့၏တင်ငယ်စိတ်များစိတ်ဝင်သွားတတ်၏အချို့သောမိဘများသည်မိမိတို့၏စိတ်မသက်မသာဖြစ်မှုများတင်ငယ်စိတ်များကိုသာသမီးတို့ရှေ့တွင်ပြောဆိုဖော်ထုတ်ခြင်းဖြင့်သာသမီးတို့သည်လည်းစိတ်ဓာတ်ကျဆင်းကား တင်ငယ်ခံစားမှုများဝင်ရောက်လာရပြီဆက်ဆံရေးညံဖြင်းသောမိဘတို့သည်အရွယ်ရောက်၍မှတ်သားသင်ယူဆပြုသောသာသမီတို့ကိုလူမှုရေးတလေထုံးစံတို့နှင့်ပတ်သက်၍သင်မပေးရကြပေထို့ကြောင့်သာသမီတို့သည်လည်းဆက်ဆံရေးတွင်ညံဖြင်းတတ်၏လူမှုရေးတာရေးနာရေးတို့နှင့်ပတ်သက်၍လည်းလူတော်ရဲဘဝန်းဆံပဲတင်ငယ်ခံစားစေမြား ဖြစ်ပေါ်ရပြီတင်ငယ်စိတ်ကိုဖြစ်ပေါ်သည်သောမိသားစုဆက်ဆံရေးအခြေအနေတို့ကိုပြဆိုခဲ့ပြီးဖြစ်ပေသည်ယခုကစားပေါ်ခြင်းဆက်ဆံရေးကြောင့်ပေါ်ထွက်လာသောတင်ငယ်စိတ်အခြေအနေကိုဖော်ပြအံကလေးဘဝအတွေ့အကြုံများအနက်မိမိထက်အသက်ကြီးသူအိမ်ဤပါခြင်းကစားပေါ်ကလေးတို့ကညှဉ်းပန်းနှိပ်စက်လောင်ပြောင်ခံရသောကလေးတို့သည်တင်ငယ်စိတ်ခံသာရတတ်၏ တိုနီတူပင်အခြားကလေးများကအပြစ်တစုံတရာကျူးလွန်ပြီးမိမိပေါ်ပုံချတာဒ
တစားခံလုပ်ချင်းခံရသောကလေးတို့သည်လည်းအပြစ်ရှိသောခံစားမှုနှင့်အတူတင်ငယ်စိတ်ကိုဖြစ်ပေါ်ရ၏ထို့နည်းတူအသားအယောင်ခြားနာခြင်းဘာသာမတူခြင်းလူမှုစီးပွားရေးနောက်ခံမတူခြင်းစသောအချက်အလက်တို့ကြောင့်လည်းအခြားအပေါင်းအသင်းများ၏အထင်သေးခြင်းနှိမ်ချခြင်းတို့ကိုခံရပေသည်ထို့ပြင်မိမိထက်သာသောကစားပေါ်တို့၏အခြေအနေကိုနိုင်ရှင်၍လည်းတင်းငယ်ခံစားစိတ်မျိုးဖြစ်ပေါ်ရ၏စိတ်ပိုင်းဆိုင်ရာဖွံ့ဖြိုးမှုတွင်မိသားစုအိမ်တွင်းဆက်ဆံရေးအခြေအနေနှင့်ကစားပေါ်တငယ်ချင်းအပေါင်းအဖော်များနှင့်ဆက်ဆံရေးအခြေအနေတို့အရေးပါတကဲ့သို့အကြောင်းတွင်စာတင်ဘက်တို့နှင့်လည်းအစဉ်ပြေပြေဆက်ဆံရေးသည်လည်းအရေးကြီးပေသည်ကလေးတူသည်ကျောင်းဆနေသည့်အချိန်မှစ၍ဆက်ဆံရေးပြဿနာမျိုးစုံနှင့်ရင်ဆိုင်ရပြီးရင်းတို့ကိုအစဉ်ပြေပြေဖြည့်ရှင်အစဉ်ပြေမှုရရှိအောင်လဲကြိုးပမ်းရပါသည်ပျော်ရွှင်ပွဲကောင်းသောမိသားစုအတွင်းကြည်ပင်၍ကျောင်းတွင်လဲကြိုးစားမှုဆက်ဆံရေးအစဉ်ပြေမှုတို့ကြောင့်ဆရာတို့ဤချီးမွမ်းခြင်းအတန်းသားခြင်းတို့ဤချစ်ခင်နှစ်သက်ခြင်းကိုခံရသူကလေးတို့သည်သူတို့ကိုသူတို့ယုံကြည်မှုမြင့်မားရပါ၏မျက်စိဆွေဆောင်သူစကားထက်သူကလေးတို့မှာလဲစာဖတ်ရရန်အခက်အခဲရှိသည်တကြောင်အပေါင်းအသင်းတို့ကလောင်ပြောင်လွန်းသည်တကြောင်တို့ကြောင်မကြမီပင်တင်ငယ်စိတ်ဖြစ်ပေါ်လာရပေသည်ထို့ကဲ့သို့ချွင်းချက်ရှိသူចောင်းသားကလေးများကိုဆက်ဆံရရင်ဆရာလုပ်သူတို့သည်များစွာခရုပြု၍အားပေးဆက်ဆံသင်ကြပေသည်တင်ငယ်ခံစားမှုကကလေးဘွားကစားခဲ့ပြီးကာလရှည်စွာခံစားကြရသောအတွေ့အကြုံပေါ်တွင်အခြေတည်သောသဘောထားတစ်ခုဖြစ်၍ယင်းကိုကွဲပြတ်အောင်ပြုလုပ်ရာတွင်လည်းကာလရှည်စွာကုစားရမည်ဖြစ်ပေသည်ယင်းကဲ့သို့ပြန်လဲကုစားရာတွင်တနည်းအားဖြင့်ကိုပညာပေးကုစားရာတွင်တက်ကြီးပိုင်းမရောက်မီဆယ်ကျော်သက်ရွယ်စတင်ပါကပုံမထီအောင်ကြောင်းတွေ့ရပြီလူကြီးအရွယ်ရောက်ပြီးမှမိမိစိတ်ထားအချို့ကိုပြန်လည်ပြုပြင်ရခြင်းကအခက်အခဲတော်တော်များများနှင့်ရင်ဆိုင်ရတာဖြစ်သည်တင်းငယ်ခံစားမှုဟူသည်ကလေးဘဝအတွေ့အကြုံများဖြစ်သောအထင်မှားမှုများနားမလဲမသိတတ်မှုများအစ်စ်အမှန်ကိုသဘောမပေါက်မှုများမှစတင်အမြင့်တွဲကကြီးထွားလာကြောင်းကိုကျွန်ုပ်တို့မမေ့သင့်ပေထို့ကြောင့်တင်းငယ်ခံသားစိတ်ကိုပေဖြောက်ရာတွင်အောက်ဖော်ပြပါအစဉ်များကိုတတိမှုသင်မည်သည်နံပါတ်1ခလေးဘွားကအဖြစ်အပျက်အတွေ့အကြုံများကိုပြန်လည်စဉ်းစားပါမိမိတစ်ဖက်သက်သဘောထားများအစွဲအလန်းများကိုဖြစ်ပေါ်သည့်အကြောင်းအရာများသည်အိမ်တွင်းမိသားစုဆက်ဆံရေးကြောင့်စတင်သလိုကစားပေါ်အပေါင်းအသင်းများနှင့်ဆက်ဆံရာမှစတင်သလိုကျောင်းနေဘက်တငယ်ချင်းများဤလွှမ်းမိုးမှုလောစသည်လောပေါင်းများစွာဖြင့်စီစစ်ပါနံပါတ်1မိမိတွင်ရှိသောကိုယ်ပိုင်ဤအချင်းများကိုစည်ရင်ချကြည့်ပါမိမိတွင်တကယ်ရှိသောအဤအချင်းများဖြစ်ပါစေရှိသင့်သည်ဟုထင်သောမိမိကပိုင်းဆိုင်လိုသောစိတ်ကူးတွင်သာရှိသည့်အဤအချင်းများမဖြစ်ပါစေနှင့်ပုံစံအားဖြင့်ကြိုးစားမှုဇွဲရှိမှုယိုသားမှုတန်ရှင်းမှုတည်ကြည်ဖြောင့်မတ်မှုဂီတအနုပညာမြန်လို့မှုစသည်တို့ဖြစ်၏အရေးချင်းများကိုစင်းပြုစုပြီးအာဂုံဆောင်နိုင်အောင်ကြိုးစားပါလေရင်းတို့ကိုတစ်ဖက်ဝရွတ်ဆိုခြင်းဖြင့်မိမိဘလိုလူသားဖြစ်ကြောင်းသိရှိသဘောပေါက်ရုံမျှမကတိမ်ငယ်စိတ်တို့လည်းတဖြည်းဖြည်းပပျောက်သွားနိုင်ပါသည်နံပါတ်3တင်မနစ်ချိုက်ဆုံးသောအပြုမှုတို့မဟုတ်တင်အဆက်အကြောက်အကြီးဆုံးသောအပြုတ်မှုတစ်ခုကိုရွေးပါရင်းအပြုတ်မှုမျိုးနောင်မလုတော်ရန်ဆုံးဖြတ်ချက်ချပါတနည်းဆိုရသောတင့်လွင်ရှိသောချွေးရင်းချက်များအနက်အကြီးကျယ်ဆုံးသို့မဟုတ်အရေးပါဆုံးသောချွေးရင်းချက်တစ်ခုကိုရွေးထုတ်၍ရင်းကိုပပျောက်စေရမည်ဟုတိကျသောတန်ဋိဌံချပါနံပါတ်4တင့်လွင်ရှိသောစိတ်ဝင်စားမှုများအထုံးဝါဒနာများအရေးအချင်းများကိုပြန်လဲစီစစ်ကြည့်ပါ
人都表情平，但原来普通以前面是讲对西亚巴雷米。先来先传呢，不是来不是传呢，说的更多。人算一面个，是人家都吃精品，但个但雄鸡母得了巴雷米。那么啊，哎呀传呢，伢哎呀问陈老人，阿爸在学书吧？老家人面都伢。差别更不好，我妈到心里没得到谁的妈不的不是，我的嘞，路来个路皮，妈原来跟奶奶面不好，得破面皮到妈这，我面的是蒋家文的奶，我认识到他们全家奶奶路这，所以不管母，等我看他母路，你没皮包在的，这内容我熬夜米，那么巧。秘密世界故，这座南山昂，比如亚地马、绵山、瑞古地母后江，灭得里查吧。这角度如果，世界家深度铺，世边家心灵对亚林，内间亚间，世界这座南南地故，听得查吧的。世边家心地，世界老百姓不好比。对宗教，家深亚到世界故，对宗得多偏，偏来面对亚米偏。亲一旦有阿弥匹配的那是了比高官目前的阿弥阿所谓阿帮古罗阿帮都马是了比罗马怕比马匹巴的地白马罗苦苦匹拉比所路线路料都变的都不得把我那三年将亚的故其他他们匹巴的